โอเคตอนนั้นเราฟลีเรกูสัตว์ตัวยาวฟลีเรกูสัตว์ตัวเมื่อรู้เช่นที่เราได้ขนาดเรียลอะไรไหมนวอดชัดตัวอะไรไหมจันนั้นที่ครีมมาบาร์ดี้ดาวมันเทไปเนี่ยเสกุนให้ได้เมื่อรู้เช่นจันนั้นที่มาเอร่าชัดตัวบีตอนนี้จันนั้นว่าเอร่าแมสซี่ตีนอะไรที่เรามาแมสซี่มาจันนั้นที่เกิดได้ได้ฟลีเรย์นอกเอร่าสูบิโดออบเจตคูปาร์อะไรเอทมาเนี่ยไพรส์สูบิโดပြထားပြီးတော့じゃเนาะအဲ့တော့ဒီ error တွေမှာ negative မှာ regain 0ကိုကျွန်တော်တို့ကဒီအောင်မှာပြရမှာဗျာအမီထည့်ရလို့အတီးတို့ပြီးရှင် price ကြတော့ဒီအောင်မှာ0ထည့်ရလို့အတီးတို့เนาะပြီးရှင်ဒီ given data ကြတော့ဒီအပေါ်မှာကျွန်တော်တို့ကအလိုက်နဲ့ပြရမှာအဲ့တော့ကျွန်တော်ဒီအတွက်ဗားလေးတောင်းနေလို့ရှင်ဒီ v form ဆိုတာရှိရယ်เนาะဒီ view jet form ဒီ package လေးရှိရယ်ဗောနော်ဟာဒီဒီ view လေးနမူနာပြထားတယ်ဆောင်းဆိုင်ကပြရတဲ့ data ကိုကျွန်တော်ဒီ view ကြည့်ပါမှာပြပေးဖို့เนาะဒီမျိုးတွေเนาะဒီ data ဒီပုံမှာဒါရဲ့ဒီမှာဒီစာနှစ်ခုပဲเนาะအဲ့ဒါကျွန်တော်တို့ကဒီနှစ်ခုเนาะဒီမှာဒါပြပေးမှာဗျာဆက်ဆိုရှင်ကျွန်တော်တို့ထုတ်စံတိုင်းဒီကောက်လေးကျွန်တော် install လုပ်လိုက်မယ်နောက် install လုပ်ဖို့ဆိုကျွန်တော်တို့က SEO ရဲ့ free file ပဲဒါပေမဲ့ကျွန်တော်တို့ကဒီ SEO ကကျွန်တော်ကကျွန်တော် project ထဲမှာတွင်းမိတာဆိုတော့ဒီ free file ပဲတွင်းအောင်ပဲเนาะဒါဆိုကျွန်တော်တို့ကထုတ်စံတိုင်း install လုပ်မယ်။အာ MPL MPM i ဆိုရဲเนาะ install ရေးလိုက်ရကိစ္စမရှိဘူး။ဒါမှမဟုတ်လည်းဒီကောက် i ဆိုလည်းအတူတူပဲ။အဲ့ install မယ်เนาะပြီးတော့မှကျွန်တော် v form okay ဒါဆို install လုပ်လိုက်မယ်။ install လုပ်ပြီးကျွန်တော်ဘယ်လို set လုပ်အောင်လဲချက်သွားကြည့်အောင်เนาะဘယ်လို set လုပ်အောင်လဲဆိုရင် use တဲ့ example ရှိရတဲ့နော်ဒါ exam မကြည့်တော့ရပြီကျွန်တော်ဒီမှာဒီအောက်ကဟာလေးကိုကြည့်တော့ bootstrap 4တွက်လည်းရှိလို့အဲ bootstrap ဒါ bootstrap 4တက်ပါနော်အဲ့တော့ကျွန်တော်တို့ကဘယ်လိုရေးရမလဲဆိုရှင်ဒီမှာဒီ hash error ရဲ့ message မြေဒါခဏထားလိုက်ရအောင်ကျွန်တော်တို့ vfile engine လို့ပေးရမယ်အဲဒီဟောပေါ့ import လို့ပေးရမယ်ပြီးရှင်ဒီမှာကျွန်တော်တို့က vfile ဆိုပြီးကြည့်ကြမယ်ဒါပေမဲ့ဒီနေ့မှာကျွန်တော်တို့က form ထည့်စရာမလိုတော့ဘာကြောင့်ဆိုတော့ကျွန်တော်တို့ကအဲ product ကိုရေးထားတယ်နော်အဲ့ကျွန်တော်တို့ array တန်းရေးလို့မရတော့ကျွန်တော်ဘယ်လိုအရင်ကဘယ်လိုရေးရမယ်ဆိုလို့ရှင်ဒီကောက် import လုပ်ပေးရမယ်နော်ဒါကြတော့ဒီကုတ်ကကျွန်တော်ဒီမှာဒါရရဒါကြတော့ဒီမှာ install လုပ်ပြီးလဲဆိုတော့ npm run wash နော်ဒါဆိုရှင်ဒီကောက် wash လုပ်နေချင်ကျွန်တော်ကုတ်သွားရေးရအောင်ဒီမှာကျွန်တော်တို့က export ရအပေါ်မှာနော် script out ဒီရမှာကျွန်တော်တို့က import လုပ်မယ်ဒီ import လို့ပါမသိသေးလို့ရှင်တော့နောက်ပါကျွန်တော်တင်ရမ်းတာလုပ်ပြီးပါမယ်เนาะ ECM စက်ကဲဟောပေါ့ဒီ module ကြီးထုတ်လေเนาะဒီနေ့မှာကျွန်တော်တို့ကဒီ form ပဲတုံးမယ်ဆိုတော့ဒီ data လေးပြလိုက်မယ် v form ဆိုပြီးတော့ဒီနေ့မှာကျွန်တော်ဒီတိုင်းမထားတော့ဘူးတစ်ခုဆိုတော့ new form ဆိုပြီးတော့မှာဒီတောင်းမထည့်ပြလိုက်เนาะဘာလို့ရလက်ကတော့အရင်နိုင်ပဲเนาะပြပါဆက်လောက်အောင်လဲဆိုလို့ရှင်အော် data ပို့မယ်လို့ရှင်အ this raw form တော့ post တဲ့ဟောပေါ့ဟို SEO မို့တော့ form နဲ့ပို့လိုက်တဲ့ဒါဆိုရပြီတဲ့နော်အဲ့တော့အရင်တိုင်းပဲကျွန်တော်တို့ကဒီမှာ data တွေကိုပို့မယ်ဆိုလို့ရှင်အဲ this raw SEO မို့တော့ဘယ်လိုရမယ်ဆိုလို့ရှင် this raw form မို့တော့ဒါနဲ့မှာ product တော့ post နော်ဒီ product ကိုနော်ဒီ product ကို post method နဲ့ပို့လိုက်တာအဲ့တော့ဟိုဒီဒီ object ထဲမှာကျွန်တော်ဘာပါပြီးသားလဲဆိုတော့ကျွန်တော်ဟို agent တွေပါပြီးသားတော့ကျွန်တော်တို့သူ့ရဲ့ code ကိုတွားကြည့်ကြည့်အောင်နော်သူ့ရဲ့ source code ကိုတွားကြည့်ကြည့်မယ်ဆိုလို့ရှိရင် src ထဲမှာမှာဒီမှာ default default နော် default တော့ကျွန်တော် agent လောက်တာအဲ့ဒီထဲမှာမှာ constraint ထည့်လိုက်ပြီဆိုရှင်ကျွန်တော်ခုနထည့်လိုက်တဲ့ဒီ data ကဒီ data ပြီးရှင် method က post method post ကိုရှာကြည့်လိုက်မယ်အဲ့မှာ post method ဆိုတာဒီ post method ကိုခေါ်လိုက်တာပြောင်းသွားတယ်ဟမ်ဒီမှာဒီ post method ကိုခေါ်လိုက်တယ်ဒါဆိုရှေ့က UI နောက်ခွာကြတော့ found data ဟုတ်ပါဘူးရှေ့က UI ထည့်ပြီးရပြီအဲ့ဒီနောက်က found data မလိုတော့ဘူးနော်ဒီပို့မှတ်တက်ကိုခေါ်မယ်လို့ရှင်ဒေတာဆမစ်ကိုအဲ့လိုလုပ်မယ်ဒေတာဆမစ်ကိုတွားကြည့်ရအောင်
สมัยที่มันพับปับได้สุดเช่นที่มา SU ปลาบิดาสุดอ่ะจันนวะเทียมรู้อุลุอันเดียวจันนะโอเคถ้าสุดเช่นที่ตัวฟังตาลีเดสัตว์ที่สุดเช่นเรียลุ่มโอเคดีใจไหมถ้าสุดยากจันนรู้โอ้ที่ดาวยันนั้นเป็นปูจีอ่ะเล่นอะไรไหมสักคนรีเฟรชอะไรไหมเออร์ตัดหุ่นดันเลยพระเจ้าเออร์ตัดเนี่ยตัวเช่นอินฟินิทูแกนอัตโตจีเอเดก็ยี่ดามาเนี่ยนะดิสโตโปรดเทกาปูโรเดนมาเลยเราจะนั่งรูรีเฟรชเดี๋ยวเราจีเม่รีเฟรชเอราชิโร่เบสเราจะนั่งรูทำไมตัวจี้อ่ะที่มันได้แล้วมันเดาฟอนนิวฟอนเอ็มพอร์ฟอนโปรเตเตอร์ดอโปรเตอร์ดอโพสฟิฟเฟอร์ลูกเดย์ปอมลาวกูเฟลลูกดับอาหมานิตีเลสเราที่เขาเอ็มพอร์ลูกไลเดย์นิวฟอนโพสต์ออเดนดอไม่มาเลยตัวที่เก่าจะนั่งดูฮาร์วีย์ดอลจีอาฟูฟูเลยถ้าสวยไม่ใช่เลยฮึโอ้ซันเดย์เอร์ซันเดย์เอร์สันเอร่ายูโปรเตฟอนฟอนแล้วขนาดเดียบไปยี่ไรนะยี่น่าเดียบทาจีไรนะสิเมติกาโอเอเอสอาร์โอเอสเอสซีโอเดียบทาจีไรไหมรีเฟรชเดี๋ยวไลน์ไหมโอเคถ้าจะคุณน่าจะนั่งรู้ปาหมาหนิเลยปาหมาตัวอะไรสุดๆผมไม่ได้เชื่อไม่ฟังเนี่ยล่ะกูว่าน่าจะเนี่ยถ้าติดล่ะที่เขาจะเนาะดีมากอ่ะเราจะมาตัดแต่งมันนะกลัวไปกูนั่นเนี่ยจริงๆอะไรมันตัดที่ผมมาเลยจีได้ไหมที่เขาเอามาแทนไหมที่เขาที่ความแทนเลยเป็นนกอัจฉริยะอะไรนะนกอัจฉริยะเป็นดูดอกฟัวฟองเดียวดีฟองฟองเท่าไหร่ดีฟองเท่าไหร่ไม่ทันสุดที่อันนี้จะรู้ว่าได้ไหมขอรู้ยาต่อยสิ่งที่มีอันมา youฟองทำมูทอะไรไหมสีอะไรไหมเตรียมอะไรจีบไหมเขาโอเคถ้าสุขุนอาปามาเลยว่าเลยนะถ้าสุเย็นได้แบบเราเดี๋ยวจะดีด้าปูจี้อ่ะปูถ้าสุที่มากรุบดีเดียดเดียมสุดอ่ะเจสต์อ่ะคุณอะไรไหมโรเดสแอสมอลนั่นมาเปล่าที่ฟองปูอ่ะเนาะที่ฟองปูมาตอนมา S ฟองสุดที่ฟองปูไปดีด้าจะนอนรู้สั่งจีอาตอนนี้ขนาดเอาขนาดชาร์จอะไรนะเราแทบจะรอฟีฟองลุยได้ไหมฟีฟองแทบสมัยนั่งบัวในยาสีลายวีอาร์เอ็ดเอาไว้
422 and process level entry ဒါကြောင့် data ဘယ်လိုတွားလို့လဲဆိုလို့ရှင် now တစ်ချက်တွားကြည့်လိုက်မယ်ဆိုလို့ရှင် post ဒီမှာကျွန်တော် found data ပါဝါလာဆိုတော့ found data မပါဝါဘူးဆိုတော့ update ဖြစ်နေဟောဒီမှာရေးရမှာပြန်နော်ဒီထဲမှာ as you နေရာမှာ this dot product product this dot product of post soやび、セールラビ。リファってやろうめ。リファ。だもう撤め、セールラめ。おお、やばい。オッケーな。そしてエディットするしよ。エディットするしてまじゃディデータ。もろろう。検知め。リファ。edit save okay no no there တော့ကျွန်တော်တို့ကတောင်းနှိမ့်လိုက်မယ်ဆိုရှင်ဒီမှာ error တော့တက်သွားပြီအာလာပြပေးလို့ပဲအဲ့တော့ error ဘယ်လိုပြပေးမယ်ဆိုလို့ရှင် error ရှိမရှိစက်တာဒီမှာ found error hat เนาะ user name နဲ့အဲ့ကျွန်တော်တို့ကဒီမှာကြောင့် data တစ်ခုတော့ပြကြည့်အောင်ဒီ table မဟုတ်ဘူးမှာ create မှာ search မဟုတ်ဘူးဒီဟုတ်ကဒီမှာเนาะဖောင်ထဲမှာကျွန်တော်တို့အလွယ်လေးတစ်ခုရေးကြည့်အောင် div တစ်ခုနဲ့ပေါ့နော် and div နဲ့ပြီးဟောအပိနဲ့ sma နဲ့ဒါက div ရေးလိုက်မယ်ဆိုရှင် class ဟောပေါ့ test danger danger ဟောပေါ့နော် product product မှာသူဘယ်လိုရေးရလဲဆိုရှင်ဒီမှာကျွန်တော် default နဲ့ကျွန်တော် product ပေါ့နော် product error has ဆိုလို့ချက်ကျွန်တော်ဒီမှာမှာ product java error dot have ထဲမှာမှာဒီ name name ရှိခဲ့ရင်မဟုတ်ဘူးတန်ဖိုးရှိမရှိကြည့်မယ်ရှိခဲ့လို့ရှင်ဒီအောက်မှာ name ကဒီကောင်ဘယ်လိုရလဲမရှင်ဒီ error hack ကိုယူလိုက်မယ်နော်ဒီ error hack ကိုယူလိုက်မယ်ဒီမှာ error have ဒီ error hack ကဘယ်လာလဲဆိုလို့ရှင်ဒီမှာ hash error နော်ဒီ hash error ဆိုဒီမှာ hash errorဒီနေရာမှာ found နေရာမှာဒီနေရာမှာ product ဖြစ်ပါမယ် product user name နေရာမှာ name ပြီးရှင်နောက်မှာ class prompt ကိုထည့်ပေးရမယ် prompt ဟောပါ class file နော် class file မှာ is valid မှာဒီ found နေရာမှာ product error have and product dot name ဟမ်ဒါပေတခုပဲရင်ဆန်းကြည့်ရအောင်စီလိုလိုက်ပြီဟောအမိထက်ရလိုအပ်တည်တယ်ဟုတ်ပြီနော်ဆိုရှင်ဒီတိုင်းပဲကျွန်တော်တို့ဟောပေါ့ prime မှာရေးမယ်လို့ရှင်ဒီ class ကိုထည့်ပေးမှာဆိုတော့ is infinite ဆိုတဲ့ class ကိုထည့်ပေးမယ်ဆိုတော့ဟေးနော်ဆိုရှင်ဒီအောက်မှာ hash error ဒီ is infinite ကဒီဒီအပေါ်အနီးအောင်ပေါက်ပေါ်ရနော်ဒီအောက်ကစာကြတော့ဒီ element နဲ့ထည့်ပေးရတယ် hash error ရှိခဲ့လို့ရှင်ဒီ product ထဲကမှာ name တော့ဒီမှာကြတော့ price ဖလိုလိုက်မယ်ဘာမထည့် okay နော်ဘာမှစာရိုက်လိုက်မယ်ဆိုလို့ရှင်ရပြီလို့ရှင်ကျွန်တော်တို့တန်ဖိုးကဟောဒီမှာကျွန်တော်တို့ဒီမှာစာရေးလို့ရှင်ဒီဟာတက်ပြောက်သွားခြင်းနဲ့ဆိုလို့ရှင်ဒီမှာကျွန်တော်မလုပ်ပြရမယ်လို့ရှင် key down event ပြထည့်ပြရမယ် key down event က submit မှာဒီမှာရေးလိုက် form key down event form တော့ပြန်မှာ product key down event ဆို event ထည့်ပြလိုက်မယ်ဆိုတော့ကျွန်တော်ပြန်ဆန်းကြည့်ရအောင်ဘာမထည့်ဘူးအဲ့ဒါပြရမယ်တန်ဖိုးရေးမယ်ဒီကောင်ကအလုံးမလုပ်သေးဘူးထင်တယ်။ဘာကြောင့်အလုံးမလုပ်လဲ product
จะอีเปียที่จะพัดเจียวทีมากี่ดาวอีแฟนป่ะต่อท่าอะไรเนี่ยที่เขามาตัวดีสุดชนนมาจนรู้ดูเจเนียนอะไรอย่างเนาะนี่จะต่ออีกวะเนี่ยนะที่พ่อมาที่มาสิริพี่อาจารย์นะสุดเช่นเนาะที่มาสิริพี่อาจารย์สุดเช่นจนรู้ว่าเปล่าต่อบลูยี่อะไรสุดเช่น hash error bootstrap error bootstrap ฟูมาอะไรมา error แล้วเนาะ error แล้วพี่อาจารย์นะสุดเช่นนะที่มาทีมภาษาเนาะจะเรายี่จินตนาการคุยยี่วะเนี่ยเอลมาชูเอลมาเซลเวลเลสอ่ะเอล่าอิสเอล่าฟีดเอาแอนนี่ฟีดคู่ทำเป็นตัวเช่นที่เก่าต้องรู้อย่าเลยเนาะที่อันละเอล่าจะเราดีปมมาดีกลัวเวดีคอมมูนันคุยจินยาบิดาตัวที่พอตัวมาชีรุยาดีไฟน์พอตัวมาเซลล์อะไรไหมที่ฟอนี่อะมาฟอร์มหัวดอกดีนะวะรอเดอร์เมสซี่เอร่าเอร่าที่อะไรออดมาเดย์ว่าสับโปรบลัสละที่มาที่อะไรเนี่ยเอร่าที่อะไรเนี่ยเอร่ามหัวบูสุดเช่นเนาะออกมาพี่อาจจะนำมาเสียพี่อะไรบ้างเนี่ยใหญ่นะเออแล้วดีเทียมมาเสียพี่อาจจะมีเช่นนั้นดีเทียมมาเสียอยู่พี่อาจจะในใหญ่คือจะมีเช่นรูปพี่อาจจะมีเช่นมาเสียสูเช่นมาเสียเดี๋ยวมาปาลาวิสุรอจนรู้ว่าดีสาวอ่ะดีทุกคนรู้สูเช่นเนาะไปได้ยาวเลยสูเช่นแทนนี่ยาวเลยวะเนี่ยเอราแพนตัวนอกะคัชเนแพนดอสซีเอทีซีเอชคัชเนแพนคัชสรุปมาที่เอราตัวสปอนเซอร์ไปเลยตอนไอเอราที่ยินดีเช่นจะเราคอนโทรลไอทับไปเลยเลยยาววะเนี่ยนะคอนโทรลล็อกอีอาร์วะเอราทับไปละแล้วจะเราว่ามันจะตัวจีอาร์ซีอยู่ในไลน์มั้ยอ่า error ก็422ถ้าเวทยันน่ะเลยทีนี้เราตัว error แท้อ่ะมาบอกอย่างเช่น response response นะ refresh จะลงจิมั้ยเนี่ยดิมา error เนี่ยมา response response จะ load ออกมาสรุปว่าดิมา data แท้ก็มา data แท้อ่ะมา message ลงจินะเออ data แท้ก็มาMSEG EG message ว่ะนะเออเราจะเราดิมาโน้ตมาเช็คตัวจริงมั้ยดูซิดีที่ยาวผู้สรุปเช่นอย่างซอ error response นะerror response data ไอ้เทอมมา message ဆိုတော့ message ว่ะที่ error อยู่ยินดูရှင်นะဒီမှာကျွန်တော်ပါထုတ်လို့ရတယ်ဆိုရှင် err ဟာ s error ယူရဲရရပါဗျာနော်ဒီမှာကျွန်တော်လော့ပြထုတ်ပြမယ်นะ name เนี่ย private ยาแล้วเราจะเอา name เนี่ย private อยู่คุณน่ะ message ไว้อยู่นะสรุป message message ไอ้ message จะเอาที่ปอมมาเรารู้ data ทุกอย่างได้มั้ย message นะ message จะเอาแปลไปทําได้มั้ยแล้วไอ้ message เนี่ยโอ data ยาละ data โอ message เทได้ test dot message เนี่ยโอ the error dot response dot data message โอเทไปได้มั้ยเทปดีล่อยามรู้เราเข้าใจไหมดูเช่นที่มัสซี่อยู่ที่ปอมมาเปลี่ยนเปียไปเมื่อสุดแล้วนะที่สายเปียจะนะมองท้ายนี่มันก็ได้เปียจะนะเออแล้ว S E G มัสซี่ที่มัสซี่อาจจะนั่นรู้ว่าที่ data สุดแล้วที่ชื่อมาจะนั่นรู้ว่างานที่บอกที่ prompt บอกว่า free data จะนั่นสุดแล้วชอบให้เนี่ยที่ดูยี่ได้ใหญ่ free data ยี่ได้ยาวหรือชอบให้ตัวยี่ได้ยาวนะ prompt
position reflect ပြန်လုပ်လိုက်မယ် save ဟဲ့ okay တော့ဒါကျွန်တော်တို့လိုချင်တာတော့ okay ပါတယ်ဒါတော့ data ထည့်မယ် something ပါတယ်เนาะ something price ကကြတော့1 လေးလုံး save ရပါတယ်เนาะဒါကြောင့် edit လုပ်မယ် edit save okay တယ်အဲ့ဒါကိုမှကျွန်တော်ဘာတံမွန်မထည့်ရော save ဟောဒီမှာအဲဒီ server error တပိုင်းဒါကျွန်တော်တို့ data ကဘယ်လိုဆက်ရမလဲလို့ရှင်ဒီနှစ်ခုကမဖြစ်မနေပါမယ်လို့ဆက်ရမှာဆိုဖြစ်ပါပါเนาะအဲ့တော့ဒီမှာက product update ကိုကြံပါပြလိုက်မယ်ဆိုတော့ product update ကိုမှကျွန်တော်တို့ကဒီ navbar မထားတော့မဖြစ်မနေလိုရတာဆိုတော့မကွာရလိမ့်တယ်နော် square quire quire ဒီလို quire quire နော်အဲ့တော့ဒီနေရာမှာကျွန်တော်တို့က refer ချက်လောက်ကြည့်လိုက်မယ် okay နောက်ဝိုင်းနော်ဘာမထဲဘူးဟာအောက်ပါနေပါတယ်ဆိုရင်ကျွန်တော်တို့က edit ကိုနှိပ်ပြီးတော့မှထိုင်နေလိုက်မယ်โอเคเนาะถ้าสมมุติเราว่าตะคู่ชื่อตีดาก็ครีทโกနှိပ်မယ်ဒါ error ပေါ်နေတယ် edit ကိုနှိပ်လိုက်မယ်တကယ်ဆိုလို့ရှင်ဒီ error ကဒီ create ကိုနှိပ်လို့ဖြစ်ဖြစ် edit ကိုနှိပ်လို့ဖြစ်ဖြစ်ပြောက်သွားမှာပေါ့เนาะအဲ့ error လေကျွန်တော် clear လုပ်တာကဒီမှာ apm မှာတစ်ချက်သွားကြည့်မှာဆိုလို့ရှင်clear ဆိုတာရှင်တော့ဘာ clear လဲ clear one or more error free clear လုပ်ပေးတယ်လေเนาะအဲ့တော့အဲ့ဒီ create ကိုနှိပ်ခင်ရင်ဆိုတော့ဒီ create ကနှိပ်ခဲ့မယ်ဆိုရင်အဲ့ create method ကိုတော့ကြည့်ရအောင်။လက်ကဒီမှာနှိပ်ခဲ့မယ်ဆိုရင်ဘာလုပ်ရမလဲဆိုရင် this dot product dot clear ရေးစလား။ clear နော်။ clear clear ဆိုရပြီ။အဲပြီးလို့ရှင်ဒီ edit ဆိုလို့ရှင်လေ this dot product dot clear โอเคถ้าเช่นรีเฟคเตอร์ไลน์มั้ยครีกโอนให้จิมั้ยครีกโอนให้มั้ยซีโอนให้มั้ยเอราปอละแอดิกโอนให้มั้ยคลียร์จบไปโอเคเนาะถ้าครีกโอนให้มั้ยทีเดียวจบจบไปโอเคถ้าสมมุติอสิ้นไปเลยนะเปียนาวตุชิมาเราดาฟอร์ตัมโบเตอยู่ดิคลียร์หลุดตาปาได้เลยเนี่ยซัมโฮhash them whole all them whole reset the form field that and the default time ပြန်ထားပြရအောင်ဒီမှာရေးထားတယ်ဒီကုတ်ကိုတို့ရေးနေစရာမလိုဘူးဘယ်လိုရေးလို့လဲတို့ရှင် this dot product dot reset ဆိုရတော့ default time လေးပြန်ထားပြရအဲ့တော့ဒီကုတ်ကြီးကမလိုတော့ဘူးဖြတ်လိုက်လိုက်ဖြတ်ဝေပါဗျာsafe ဒီဖက်ပြလောက်ကြည့်မယ် edit ကိုနှိပ်မယ်ဟိုတံပိုးတွေပါမလားတော့ edit ကိုနှိပ်မယ်ဆိုတော့ဟုတ်ဘူးကျွန်တော်တို့မှားသွားပြီနော်ဒီကောင်းပဲမှာထားရမယ်တို့ရှင် create မှာထားရေးပြရမှာဒီကောင်းဒီကောင်းနော် clear လောက်တဲ့ code တွေဟိုဒီမှာကြည့်လိုက်မယ်ပြန်ကြည့်လိုက်မယ် this dot product dot acid restart နော်ဒါ reset လုပ်တာဒီ default တံပိုးလေးအကုန်လုံး clear ပြန်လုပ်လိုက်တာနော်အဲ့တော့ဒီမှာဒီ refresh ပြန်လုပ်လိုက်မယ်ဒါနှိပ်မယ် create ကိုနှိပ်မယ် clear ပြန်ဆက်လိုက် okay နော်ဆိုတော့ရှင်ကျွန်တော်တို့ဒီနေရာမှာ blank ထားရှိတယ်အဲ့တော့เนี่ยมาถ้าถ่ายไม่ได้แล้วสรุปยาเลยกูก็ปูไปแล้วชินเน้นไว้ป่ะเนาะอดีเนี่ยมาอัปเดตตบลูชินเนี่ยพอเลยคลียร์เปลี่ยนไล่มั้ยโอเคถ้าสรุปอเซมบีป่ะซิมบีบีป่ะสรุปถ้าเราตู้มาปาได้ API เลยป่ะเนาะ error เนี่ยปัดตัวเลยชินบลูต้องรู้ยาได้ภิรุษินดีฟอนต์เนี่ยปัดตัวเลยชินบายต้องรู้ยาได้เราตู้ API นี้ data ตัวผัดไปแล้วสั่นนี่บ่เนี่ยเนาะโหลเราจะต้องตบป่ะล่ะคลียร์ตบป่ะท่าได้
ဒီဆက်ကိုတုတ်ပြထားရပါဗျာနော်ဒီမှာ free ဆိုတာရှိသေးတယ် found တန်ဖို့ထည့်ပေးတာအဲ့တော့ free ကဒီမှာ free ကတော့ကျွန်တော်မသုံးစရာ free ထည့်လိုက်ရ free ထည့်မယ်ဆိုရှင်တော့ data ကိုထည့်တာအဲ့ဒီနေရာမှာဆိုလို့ရှင်ဘယ်လိုရေးလို့ရအောင်လဲဆိုလို့ရှင် this dot product product ပြန်လာ product dot free နော် free ရဲ့ဒီဘောပါလာတဲ့ product ကိုထည့်ပြလိုက်တယ်ရတယ်တော့ comment ခဏခဏကြည့်အောင်ကျွန်တော်ဆန်းကြည့်အောင် refresh ရလိုက်မယ် okay clear okay error ပေါ်လာတယ်ဒါမှထည့်ရမယ် okay ဝင်နော်အဲ့တော့ကျွန်တော်တို့က code တွေကိုတိုင်းတာ code တွေကရှင်းလင်းနဲ့ဖြတ်သွားပါဗျာနော်အာဒီ v form လေးอ่ะဟောပေါ့တော်တော်လေးအသုံးဝင်နေပေါ့ဗျာကျွန်တော်တို့ form တော့เนาะခုနပြင်နေရှင်ရဲ့ဒီ v form ကျွန်တော်တို့အသုံးဝင်နေပေါ့ဗျာတက် clear okay ဒါဆိုကျွန်တော်တို့နောက်တင်ခဲ့တာဆိုလို့ရှင်တော့ကျွန်တော်တို့ဒီ message အလှလှလေးပြမယ်ဗျာဒါကြီးကကျွန်တော်တို့ default ရဲ့ဒီ print တုံးနေရပါเนาะဒါကြီးကိုကျွန်တော်တို့ပြောင်းလိုက်မယ်ပေါ့အသားတင်ခဲ့တာပါကျွန်တော်လုတ်သွားတော့မယ်ဟုတ်တင်ခဲ့တာတော့ဒီအဒီပေါ့ view ကြီးရဲ့ဘက်ကနေပြီးတော့ကျွန်တော်တို့ဒီ server validation ပါเนาะအဲ့ဒါပြန်ပြပြီးရဟာပါဟောကျေးဇူးတင်ပါတယ်